တို့ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တည်းဟူသောခန္ဓာ၅ပါးယုံနာတရားတို့၌ငါသည်ပင်ယုတ်သည်ယုတ်သည်ပင်ငါသည်ငါသည်ဝေဒနာသည်ဝေဒနာသည်ငါသည်တင်ညာသည်ငါသည်သင်္ခါရသည်ငါသည်ဝိညာဉ်သည်ငါသည်ဟူ၍မာနအစွဲအားဖြင့်ဖြစ်စေငါ၏ယုတ်ငါ၏ဝေဒနာငါ၏တင်ညာငါ၏သင်္ခါရငါ၏ဝိညာဉ်ဟူ၍ဒိဋ္ဌိစွဲအားဖြင့်ဖြစ်စေထိုခန္ဓာ၅ပါးတို့၌တဏှာမာနဒိဋ္ဌိတို့ဖြင့်လွှမ်းမိုး၍တည်ရှိပါ၏ထိုသို့ခန္ဓာ၅ပါးတို့၌တဏှာမာနဒိဋ္ဌိတို့ဖြင့်လွှမ်းမိုး၍တည်ရှိသောအန္တဘာလဥထုဇဉ်ပုဂ္ဂိုလ်အားထိုသို့တည်ရှိစဉ်ပင်လင်ထိုယုံနာ၅ပါးယုံနာနှစ်ပြားခန္ဓာ၅ပါးတို့သည်ပေါက်ပေါက်ပြန်ပြန်ထွေထွေပြားပြားဖြစ်ပွားကြရပါသည်တို့ခန္ဓာ၅ပါးယုံနာတရားတို့၏ပေါက်ပေါက်ပြန်ပြန်ထွေထွေပြားပြားဖြစ်ပွားမှုသည်ဟုသောအကြောင်းကြောင့်ထိုအန္တဘာလပုထုဇဉ်ပုဂ္ဂိုလ်အားသောကပရိဒေဝဒုက္ခဒေါမနတဥပါယတသည်ဟုသောအကုသိုလ်တရားတို့တိုးပွား၍ဖြစ်ရပါကုန်သည်နကုလာပိတာဒါယကဤသို့အပြီးသောအခြင်းရာအဖြစ်လူပကာယယောစိတ်တန်တံအစဉ်ပါဤနှဖျားသောယုတ်ကိုနံကိုနေရတို့၌ယောဂတုရဇရာတုရကိလေသာတုရတေဟုသောနာကျင်ခြင်းသုံးမျိုးဖြင့်နှိမ့်ဆက်ခံရခြင်းဖြစ်ပါတော့သည်နကုလာပိတာဒါယကပညာဘူးသူတရှိသောကလျာဏပုထုဇဉ်ပုဂ္ဂိုလ်သူမြတ်ဒီကအရိယာသူတော်ကောင်းတို့ကိုဉာဏ်မျက်စိဖြင့်ဖူးမြော်ဘူးအရိယာသူတော်ကောင်းတို့